我去路上找人要不找好。给记得。没毛没得吧。这咋不懂当年看家里大年的我的也给人要啊了。我打了我呢我打了。别了别了别了。dry down ပေါ့เนาะအပေါ့ထုံးအောင်ဆိုတော့ပို့ပြီးတော့တတိရတယ်။ဂျိုင်းနေကလေးကဝုန်းဒီကိုအတရားအကယ်ဒမီပဲဆိုပြီးတော့အဲ့လို shooting တစ်ခုလုံးကပြောကြတာပေါ့เนาะသူတို့တို့ကဒါလောက်ွက်လဲရတယ်အကွဲတော့ဇက်ခါးကြီးအများကြီးရိုက်နေရတာမဟုတ်ဘူး။ဇက်ခါးတလေမာဒီလိုရတဲ့ဟာလေးရတဲ့အခွင့်အရေးလေးကိုကောင်းကောင်းလုံးမအသုံးချပြီးတော့ရရှိသွားတဲ့အတွက်ကိုကပို့ပြီးတော့သူတို့တို့ကဝမ်းသာတယ်ပီတိဖြစ်တယ်ပေါ့เนาะကကြားစီတာရုပ်ရှင်ကရိုက်ထားတာကြာပြီပေါ့နော်2020ကတည်းကတင်ထားတာဆိုတော့တမလို့ရိုက်တာ18 19လောက်ကတည်းကရိုက်တာနဲ့တူတယ်တော်တော်တော့ကြာပြီဟိုရိုက်ပြီးတော့တနည်းနည်းလောက်နေမှယုံတင်တာဆိုတော့လေဟိုကြာပြီတမရတော့အခုတောင်းတကကြားစီတာနေလေဦးုံသီးအကယ်ဒမီရောက်သွားတော့ဝမ်းတာတော့ပေါ့နော်ဝမ်းတာတယ်ဟိုပျော်လဲပျော်တယ်ပြီးတော့ဒရိုက်တာပေါ့နော်အပေါက်ထွန်းဆိုတယ်ပို့ပြီးတော့တတိရတယ်ဟုတ်အဲ့လုံကရောဒီတိုက်တာကိုတိုက်တဲ့ခါမှာတော့ဝုန်းပြီးရမိမလောက်ကမျိုးဆိုတာတိလာဘယ်လိုကြောင့်လက်ခံပြင်လဲဘလူးကြောင့်လက်ခံပြည်လဲဆိုတော့ဦးုံဒီရဲ့အမျိုးသမီးလောက်ကမယ်လို့တော့မသိဘူးပေါ့နော်ဒါပေမဲ့ဘလူးလဲဆိုတော့အဘောက်ထုံးအောင်ဆိုနဲ့တမန်ရှိမှလည်းရိုက်ဖူးတယ်လေရိုက်ပြီးတော့အဘကနေပြီးတော့မီကီပေါ့အဲ့လိုဇာကားလေးရိုက်ချင်တယ်ပေါ့အဲ့လိုပြောတော့တမန်ကတော့မသိဟုတ်ဘာတမန်ကရမှာလားပေါ့နော်အဲ့တော့ကိုယ်ကလည်းသိကကားကြီးလည်းအများကြီးလည်းမရိုက်ဘူးဆိုတော့လေအဲ့တမန်ကရမှာလားပါဆိုအေးကရမှာမဟုတ်ဘူးတဲ့စိုးဆောင်လောက်ရမှာပေါ့နော်အဲ့ဒါနဲ့ဇာကားရိုက်မယ်ဆိုတော့ပြီးတော့မှဦးုံဒီရဲ့အမျိုးသမီးနေရာကနေပြီးတော့ရိုက်မယ်ဆိုပြီးတော့ပြောပြတာပေါ့နော်ပြောပြတော့ဇညွန်းတွေပါတယ်တေချာဖက်အဝိဇ္ဇာစာတေချာအကုန်လုံးအပေါင်းထုံးအောင်ဆိုပဲအကုန်လုံးလိုက်ပြီးတော့တေချာလုပ်ပေးရပါဟုတ်နောက်မှညီမကဟိုကိုဝင်ဆောင်တယ်ပေါ့နော်ဗကြီးတဲ့လုပ်ပြီးကလင်းမှုတဲ့အခန်းတွေပါတယ်ပါတယ်လေအဲကလင်းမှုတဲ့အခန်းတွေပါတယ်ပါတယ်ဆိုတော့တကယ်ကိုဝင်ဆောင်တွေကိုလိုက်ကြည့်ရတာပေါ့နော်လိုက်ကြည့်ရတယ်သူတို့ဘလို့နေထိုင်သွားလာလဲပေါ့နော်နော်ဟိုအဲ့တော့ဆို Facebook မှာလိုက်ရှာရတာပေါ့နော်လိုက်ရှာပြီးတဲ့အခါကျတော့ဒီခလေးမွေးတဲ့ item တွေပါတယ်ကိုမမလို့ဘူးတော့အဲ့ခါကျတော့အဲ့ဒါတွေတေချာလိုက်ကြည့်ရတယ်ပေါ့ဟုတ်ပါပါဒီတွေကအိမ်ပြောင်းနေကောင်းမလားလွာရင်းမယ်ဆိုဖြူးကိစ္စကြီးရရှိပြီးရမဖြစ်ပါဘူးထထောင်းနဲ့အိမ်တွားရပြန်ရနဲ့ဘလုံးမှုသမီးတေးဥဆောင်လဲဆိုတော့တမီးကတော့အဓိကတော့ item လုတ်ချင်တာပေါ့နော် item လုတ်ချင်နေကိုယ့်ရဲ့အလုပ်တစ်ခုကိုကောင်းချင်နေပေါ့နော်ကောင်းချင်နေဆိုတော့အပေါ့ထွန်းအောင်ဆိုကလည်းသူကလည်းဟိုးအရင်ဇကားရိုက်တဲ့တမီးကိုပြောတယ်ပေါ့နော်တမီးဇကားရိုက်တဲ့အချိန်မှာဘာဖြစ်ဖြစ်မရှင်းမကြောက်လို့ပေါ့နော်ဒါအဘတို့ကစူတယ်ငေါက်တယ်ဆိုတာလည်းဟိုတကယ်ရုပ်ရှင်ကြပြတဲ့အခါကျရင် driver ဘသူဆိုတာထက်ကိုမင်းသားမင်းသမီးကိုအရင်ကြည့်ပြီးတော့သူ item ကောင်းတယ်မကောင်းဘူးဆုံးဖြတ်မှာဆိုတော့လေအဲ့တော့ကိုရိုက်တဲ့အချိန်မှာဘာဖြစ်ဖြစ်ဒီကားကိုဘယ်ချိန်ပြင်ကြည့်ကြည့်နောင်တမရအောင်ရိုက်ပေါ့နော်နောင်တမရအောင်အလုပ်ကိုတိချာလုပ်ဆိုပြီးအဲ့လိုပြောတော့ကိုကလည်းတိတ်တော့မလုပ်တော့ဘူးပေါ့နော်ဆရာသမားတွေတင်ပြီးတဲ့အတိုင်းပဲအဖအတင်ပြီးတဲ့အတိုင်းပဲတိချာလေးပဲအဲ့လို item ကိုဒီတိုင်းလေးပဲလုပ်ဖြစ်တာပါဟုတ်အာကိုဦးသည်ရဲ့ဟုတ်အဲ့တော့ငါဆိုလေဦးုံဒီကိုအပေါက်ထွန်းတော့ကတော်တော်လေးဖြစ်စေချင်တာတော်တော်လေးဖြစ်စေချင်တယ်ဆိုတော့အဲ့ဒီနေ့ကရိုက်တဲ့အခန်းပေါ့နော်အခုဒီအကယ်ဒမီပြောက်ွက်တဲ့မှာပြန်ပြီးတော့ပြောက်ရတဲ့အခန်းနေဆိုလေရိုက်နေကလေးကဦးုံဒီကိုအတရားအကယ်ဒမီပဲဆိုပြီးတော့အဲ့လို shooting တစ်ခုလုံးကပြောကြတာပေါ့နော်အဘတို့ကအကုန်လုံးကအဲ့လိုမျိုးတွေပြောနေတာဆိုတော့လေအာအဲ့ဒီကလေးကအပေါင်းထုံးတော့တိတိကျကျလေးရိုက်ပြီးအဲ့ဒီစင်းဆိုလို့ရှိရင်ဥထုံးတော့ ਨੇ အင်္ဂလိပ်နဲ့တွေ့တဲ့အခန်းပေါ့နော်အဲ့ကလေးမွေးတဲ့အခန်းဆိုအဲ့အဲ့ဒီအချိန်မှဆိုသူတို့နေညီမတို့နှစ်ခေါက်တောင်ပြန်ရကြတာအဲ့ဒီတော့ကမိုးရွာတာလည်းပါတာပေါ့နော်ရာသီဥတုကလည်းမိုးရွာသည်ဆိုတော့လေအဲ့တော့အဲ့ခါကျတော့သူ့ကိုတော်တော်လေးကိုဖြစ်စေခြင်းပြီးတော့အဘအာဂျူခွန်စဲပေါ့အဲ့လိုမျိုးကိုရိုက်ခဲ့တာဟုတ်ဟုတ်လာပါဆရာလေးကလူနာအရေးကြီးတယ်ဟုတ်လေရှေ့မတိုးနဲ့နော်တော့ဆက်မတိုးနဲ့ဗျာငါဗစက်ကပြောနေလို့ဘီနိုကောင်းမိဘူးငါကဦးုံဒီဟိုထန်းတက်တဲ့အခန်းပေါ့နော်တက်တဲ့အခန်းမှာသူကယောက်ျားကိုချစ်လာပေါ့နော်ချစ်တယ်ဆိုရင်အဲ့လိုအဘပေးဆိုပြီးတော့ဆိုသူအဲ့လိုထိုးပြီးတော့ကိုကလည်းအဘကလည်းပြောတယ်ဒီဘောက်လုံးဆိုတော့လည်းတကယ်နန်းလိုက်ပေါ့နော်တကယ်နန်းချလိုက်တယ်တကယ်နန်းချလိုက်မှအသက်ဝင်မှာပေါ့နော်ဟောကိုဘယ်လိုပြောမလဲရှက်သလိုလိုကြောက်သလိုလိုလုံးမနေနဲ့ပေါ့သိရမလားတကယ်ကိုယောက်ျားလိုထွေးပြီးတော့နန်းချလိုက်တယ်အဲ့ဒါနဲ့သမီးလည်းတကယ်နန်းလိုက်တာပေါ့တကယ်နန်းလိုက်တဲ့ခါကျတော့ပြန်ကြည့်တဲ့အချိန်မှာတော့တကယ်တော့အသက်ပါတာပေါ့နော်ဟန်ဆောင်နန်းတယ်ဆိုရင်တော့ဒီမျက်နှာရဲ့ဟို expression ဟိုအဲ့လိုဖြစ်နေတာအခုကတကယ်ဆိုတော့လေကိုအသက်
အဲ့လိုမျိုးဟာလေးတွေကစပါသွားတာပေါ့နော်ဟုတ်သမီးအဲ့ဒီတေးဥဆောင်တဲ့ဟာကိုပွဲမှာကျတော့တွေ့တဲ့အခါကျတော့လေအကဲဖြတ်တွေရောတိုင်လူကြီးတွေရောပေါ့နော်ကိုယ့်ထက်တကယ်ကိုစီမံကြရတယ်ကိုလေးစားအားကြရတဲ့အမှုပညာရှင်ကြီးတွေကသမီးကိုကောင်းတယ်ပေါ့နော်အဲ့ဒီဇာကားထဲမှာပေါ့သမီးအိုက်တင်ကအသက်ဝင်နေပေါ့နော်ဟောကိုက main ကလေးအဲ့ဒီထဲမှာဆိုငငယ်ချောချောအမျိုးသမီးလေးဖြစ်ပေမဲ့ကိုယောက်ျားဒီလိုရုပ်ဆိုးတဲ့အမျိုးသားတော်တော်ကတကယ်ချစ်ခင်နဲ့စိတ်နဲ့အဲ့လိုမျိုးနန်းချလိုက်တာတော့မျိုးလုံးတွေကအသက်ဝင်နေပေါ့နော်ဟုတ်အဲ့လိုမျိုးပြောတဲ့အခါကျတော့ကိုကဘာပဲဖြစ်ဖြစ်နော်ချီးကျူးခံရတော့ပြောတာပေါ့နော်ဟိုအခုချိန်မှာအကယ်ဒမီရရှင်းမရချင်းတဲ့ကိုထက်စီနီယာကြတဲ့အမှုပညာရှင်ကြီးတွေကကိုချီးကျူးတယ်ဘာဖြစ်တာအတိမတ်ပြုခံရတယ်ပေါ့နော်အတိမတ်ပြုခံရတယ်ဆိုတဲ့အတွက်ကိုပို့ပြီးတော့ပီတိဖြစ်ပြီးတော့ပြောပါတယ်ဟုတ်ပြောပါကိုရာတော့ဒါကယ်ပြုခွင့်ညာကိုကုန်းဒီရမယ်လို့ပေါ့ထင်ထားလားအဲအကယ်ဒမီဘူးဝဲညကလေးကဝုံဒီရမယ်ဆိုတာထင်ထားတယ်ဟုတ်ထင်ထားတယ်အဲ့ဒီကလေးကကြူပြီးတော့ပြောထားတာပေါ့နော်ဝုံဒီအကယ်ဒမီရရဲ့နော်ဆိုပြီးတော့လေဒီလားအဲ့လိုကြူပြောထားတာပေါ့ဟုတ်ကိုဖြူရလေဆိုတော့ဟိုလူရှင်တော်ဒီပေါ့နော်ဟိုဇက်ကားတွေဆိုတော့တကယ်တော့အကူရဲ့မိနာမင်းသမီးတွေဒါအကယ်ဒမီစုရဖို့ကများကြတာဟိုဇက်ပုတ်ဆိုင်ရန်လုပ်တယ်အဓိကညီမတို့ဒီအနုပညာဘက်ကသဘင်ဘက်ကဆိုရင်တကယ်လူရှင်တော်တွေအတွက်ကိုဒီလိုအခွင့်အရေးရဖို့ဆိုတာအင်တာနဲတယ်ပေါ့နော်ညီမတို့မင်းသမီးဆိုရင်တော့ကိုမင်းသမီးဇက်ရုပ်တစ်ခုအနေနဲ့ရှိမှာပေါ့နော်လူရှင်တော်အမျိုးသားတွေအတွက်ကြတော့ဒီဟိုအရှိမှာဆိုလို့ရှိရင်ဦးမော့တို့အဘဦးမိုးကြီးတို့ပေါ့နော်အခုဆိုတာဟုတ်ပါအကိုဦးဝန်ကြီးလို့ပေါ့နော်အဲ့လိုမျိုးဆိုတော့ဂျာတော့ဒါသူတို့တွေ့တာလောက်ွက်လဲရတယ်အကွဲတော့ဇက်ခါရီအများကြီးရိုက်နေရတာမဟုတ်ဘူးအများကြီးရိုက်နေရရင်တော့ကိုယ့်ဘယ်ကရနိုင်လဲဆိုတော့မှန်းလို့ရတာပေါ့နော်အများကြီးရိုက်နေရတာမဟုတ်တဲ့အတွက်ကြောင့်မလို့ဒီလိုတကားတလေမှာဒီလိုရတဲ့ဟာလေးရတဲ့အခွင့်အရေးလေးကိုကောင်းကောင်းလုံးမအောင်ချပြီးတော့ရရှိသွားတဲ့အတွက်ကိုကပို့ပြီးတော့သူတို့တွေ့ဝမ်းတာတယ်ပီတိဖြစ်တယ်ပေါ့နော်တကယ်လည်းဂုဏ်ယူပါတယ်ဟုတ်ညီမဆိုဟိုအကိုကကိုကလိုင်းကိုခင်းလိုက်ဆိုလဲအကယ်ဒမီရစီချင်တာပဲအခုဆိုလဲသူ့ကားလေးဆိုလဲကြိုက်တယ်လေဟုတ်